ကျင့်ကြတော့အဲ့ဒီလူမျိုးအဲ့ဒီတိုင်းနိုင်ငံကိုအုပ်စိုးနေတော့စာတမာနတဲ့ဟိုနိုင်ရှင်လို့မရတဲ့ပို့ပြီးတော့တကူကြီးတဲ့ဖရာသခင်ရဲ့တားတော်ယေရှုခရစ်တော်ကဝင်လာတဲ့အခါဒီအင်ရှင်ကမတတ်နိုင်တော့เนาะမတတ်နိုင်တော့တဲ့အခါသူပိုင်တဲ့အရာအလုံးကိုအဲ့ဒီလူကယူသွားတယ်တဲ့အဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့ကယ်တင်ခြင်းရတယ်ဆိုတာတဏှီပြောမယ်ဆို တချင်ချင်းတို့ကကျွန်တော်တို့ဒီနတ်ဆူဝိညာဉ်ဆိုရဲ့အုပ်စုမှုအောက်မှာရှိနေတဲ့လူဒါပေမဲ့တချင်အခါကျတော့ဒီပန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့နှလုံးသားတို့ထိပ်ပြီးတော့ယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့အခါသူ့ရဲ့အုပ်ချုပ်မှုကနေကျွန်တော်တို့လွတ်သွားတာဖြစ်တယ်ဟုတ်ပြီနော်ဆိုတော့အခုကျွန်တော်ပြောသွားတဲ့ကျမ်းပိုက်ကစိတ်ဝင်စားစရာကောင်းတာကရှမသက်ခရစ်ဝင်ကျမ်းအခန်းကြီး
ဒီလူကထဲမှာလည်းရှိတယ်ဆိုတော့ဟိုဒီမာသဲမှာခုလူကစီနော့ပတစ်ဂော့စပယ်ခေါ်တဲ့ဒီသုံးအုပ်ထဲမှာရှိတာကအဲ့ဒီအကြောင်းဖြစ်တယ်ဒါပေမဲ့ခုနကျွန်တော်ဖတ်သွားတဲ့ညနေဦးတော်နှစ်စိုးပေါ့မတန့်ရှင်းတော့နှစ်စိုးကထွက်သွားပြီးတော့ပြန်ဝင်တယ်ဆိုတော့ကျမ်းပိုက်လေးရတော့လူကထဲမှာပဲရှိတယ်ဒါထူးဆန်းတဲ့ဟာနော်โอเคဒါဟိုဥစ္စာပေါ့နော်ဒီနည်းနည်းလေးတွေ့ရဲ့နောက်ချော
ကျွန်တော်တို့အဲ့လိုရှိနေတဲ့အချိန်မှာဟိုတခါကြတော့ကျွန်တော်တို့ကဒီဖရာရဲ့ချစ်ချင်းမေတ္တာနားလေလာတယ်ဒါမှမဟုတ်ရှင်ဟိုတချင်းဒီနားထောင်ပြီးတော့ခွန်အားရလာတယ်ဒါမှမဟုတ်ရှင်သူများစုတောင်းပေးတဲ့အခါစိတ်နှလုံးထဲမှာတမျိုးခံစားသွားတယ်အဲ့ဒါဒီရှိတတ်တယ်ဒါမှမဟုတ်ရှင်ခုနကျွန်တော်ပြောသလိုငယ်ငယ်ကတည်းကဆန်ဒီစကူးလနေတက်လာတော့ကိုမိဘနဲ့ပါခရိယန်ဆိုတော့လူလူနဲ့ကို
ကျွန်တော်တို့ချင်းပြည်တဲ့တိတိမြို့နယ်မှာဘယ်လိုလူထမှုရှိတယ်ဆိုတာနဲ့ဆက်ဆက်ပြီးတော့အခုပြောသွားမှာဖြစ်တယ်အဲ့ဒီမှာဘာဖြစ်ဟိုဘာပြောချင်လဲဆိုတော့ခုနပတ်သွားတဲ့ဒီကြမ်းပိုက်လေးကအဲ့ဒီလွန်ခဲ့တဲ့နေပေါ်40နဲ့4နှစ်ဟိုနှစ်နဲ့တိတိကြကြပေါ်ပြမယ်ဆိုတော့1900ခုနှစ်တုန်းကကျွန်တော်တို့တိတိမြို့မှာရှိတော့ဟိုနှစ်ချင်းအတင်းတော်ပေါ့เนาะကျွန်တော်တို့ဟိုဘာလဲ
Coop soda ga American tadana piu sia ji bo coop a phin phit la de atin daw phit de a ri atin daw ma chuno do belu phit twa le so do 1983 khu ni phit de christmas chuno do wa lu nge de a ri khet do wa lu nge bo no so do lu nge de ya le christmas ho a yan pyo cha de sa cha taw cha bo no taw cha so da a ye pyo daw mu no la phei so do a lu pyo pyo ba ba ni de now new year yauk de kha le ho do wa so chuno do pwe in ma tan ho pwe lou cha de no โอ้ซาเสียแล้วดิหลอกบ่ฮู้สุดแล้วเนเน่เลยสุญกางๆซาลงยาได้จนเราอเปียวจี้เปียวได้สุดแล้วฟาสซันเดย์ออฟ2001อ่าไอ้นี่คนเซเน่ตรงคู่นี่ปฐมตะเน็งกนุนี่ยောက်เดคาอะตีนดอมาพยาเจ้ามาปู่มาตะยาจ่อบ่ฮู้ตัวตะยาจ่อบ่เนาะเบ้มันดอแล้วอะคู่อัจฉิจี้บ่เนาะจนเราตีติ่มยุ่มมาสุอัจฉิซุเบ้มันดอกะนี่ชิงพยาเจ้าผิดเลยหุบพี่เนาะ สรุปไอ้นี่มาโหอะยินตัวพยาเจ้าผิดเลยหลัวอะยันเน่เด้ปู่มาตะยาจ่อๆพยาเจ้าตัดเด้ดิพยาเจ้ามาไอ้ฟาสันเดย์มาเบลูเบเนยောက်หลอกสิเลยจ้ะ50 60หลอกเว้ยสิเลยจนกูดันสิโลจนโหดาตัดเต๋ยบ่เนาะเอ้อล่ะมะกะเต๋ยกูอลูงวยจ่ะดอกโหตรงอ่ะอลูงวยกောက်เด้สุยเลยโหงาเปียเสเปียแค่เนาะเอ้อล่ะงาเปียเสเปียแค่สรุปจนเราอ่ะปู่มาอลูงวยกาเบลောက်หลอกยะเลยสรุป
ตะยาเจ็ดตะยาแล้วบ่เนาะอะกูเจ็ดตะยาเนี่ยบาสตาตองซีลงไม่ย่าတော့ဘူးเนาะဒါပေမဲ့ဟိုတော့တရားဆိုတိုင်းမတန်တန်ဘူးရှိဆိုတော့အဲ့လိုလူကနေတယ်နောက်အလှူငွေရလဲတရားဝတ်ပတ်ဝန်းကျင်ရှိတဲ့ထဲကနေပြီးတော့ 60ရာကြီးဖြစ်တယ်ဆရာရေဗရန်ဟောင်းလင်ခံပေါ့เนาะဆရာခံပေါ်ဖြစ်တယ်ကျွန်တော်တော်တော်များများသိကြတယ်သူလဲဟိုဘယ်လိုပြောမလဲဟိုစိတ်မကောင်းတော့ဘူးပေါ့ဟာငါတို့ရဲ့တင်းတော်ဘယ်လိုလဲဆိုပြီးတော့သူလဲအင်မတန်မဟုတ်စိတ်ထိခိုက်တယ်ပေါ့เนาะစိတ်မကောင်းဖြစ်တယ်အဲ့ဒါနဲ့ကျွန်တော်တို့တနေ့ကြတော့တထောင် 29ရဲ့အမမအရင်မို့လို့เนาะအိမ်မှာလာလဲပြီးတော့ကျွန်တော်အဖေအမေရှိတယ်ကျွန်တော်ရှိတယ်သူတို့ဇနီးမောင်နှံနောက်တငယ်ချင်း၃ယောက်လောက်ပေါ့ကျွန်တော်တို့ဟိုချင်းတောင်ဆိုတော့အရန်အေးတဲ့ခါကျတော့မီးလုံစည်းင်းနဲ့ပေါ့เนาะဟာအတင်းတော့ဘယ်လိုဖြစ်သွားတာလဲဆိုပြီးတော့ကျွန်တော်ဆွေးနွေးတဲ့ခါကျွန်တော်တို့ဒီတွန်းစာမြုပ်နယ်တွေးမွေဆိုတဲ့ရွာရှိတယ်ဟိုဟိုအိန္ဒိယနယ်ဆက်နယ်နီ
test pong nei dai ma tu a lou lou dai TBA call dai Tibetan Baptist Association ye ho pong nei dai tu taung khan phit de tu ba pyo le su eh chuno pyo chin de de ke ba le chuno ywa pyan twa de de ywa pyan twa de kha be lu phit le su do ho do wa su yin de chuno ai yauk daw me su ame ya we ja ni chuno ko pong man la chu de de pi khe de December de no ai chuno aku pyo da January su do ai Matanke in December, Christmas, not two. You are beyond their card. I may alone want Pomela Rogue. Ah, I may have a little less or a general shout me though. To the Alon Payajang, Yawni, dead. Haba, Payajang, what was she dead? Crusade. Haba, Crusade level to me. To the whole India Peka Yonji to the hey, Mendo, attend on Hodobu. So we know the Payaja Chichimita, even Gilly, they are wing out of Edima. No time would he keep it, I may up Yale to our head, no? Eddie, do we so that you are Nichia Tendo Yachin, or send a Piochin there? To the Tendo Bella Kumayasi account lesson, the name in Winisu in Lua, take my Yabu or you are Lisu. Dabi, ah, Sagapio or Sunya Lune, the Yaho de Luya Tamachado Mude, and I didn't have their balloon, the dealer. Don't chow guy be the way to be the light, and a Payashi Kujam, no? Whoop you see we. Now that the coup, now be the whole whistle for no, Bacole. Hey, Kayat mode, woo, so be the mob like that. Ella, a tea, low yard at the end of it. Tabby Betty, no time will pill out it. The Ewan Gilly, they are win ladaka, Alum Pianle, be dolly. The CIA, the whole India Pekani Lade, CRE, getting chin, pure, I would, the Jaja, not of you, at that Pianle Jare, so they ลาပြောတယ်ဟာလာပြောတော့အာငါတို့လူတာဒါပဲလို့နော်အဲ့ဒီဆရာခံပွဲလေတခါပြောတယ်ဟာငါတို့လူတာဒါပဲဒါကြောင့်ငါတို့စုတောင်းရအောင်ဟေးစုပြီးတော့ခုနပြောတယ်တထောင်900ခုနှစ်နဲ့30ခုနှစ်ရဲ့နေ့မှာကျွန်တော်တို့ခုနှစ်ယောက်ရှိတယ်ကျွန်တော်မီးပူနာမှာထိုင်းရင်းနဲ့ကျွန်တော်စပြီးတော့စုတောင်းတယ်နောက်အဲ့ဒီနေ့မေလာ30ကနေ April 30ကနေမေလာ9ရက်နေ့ထိကျွန်တော်တို့ပထမဆုံးတော့ Tayaga Aya Paya Tanai Laukuro or Bido Sut down there, suit down there. Now Dutia Eddie Lupiro, Dutia Lupian Sare suit down there, suit down there. Who don't yado eng I toabi? Elu chit. Eh, so don't a chain in a hey ta may a less of you know Elu suit down there. So a chain ila de cajuno payachao manya over setanai senanai la Dimasu Senanaima ma eight Lua Miyasu na. The mechinda ma ele eight and mia lema kando. Sena is a Luria thing machine, no? So the Homa Tua be the suit down chair. Now be the a chain ila, the catch, you know, Jack with a libo, no? Eddie Doma, AG Machine Devu, Evangelical Baptist Machine Devu, United Pentecostal Machine Devu,
ဆိုတော့အဓိကတော့နစ်ချင်းရိုမန်ကက်သလစ်လောက်ပဲဆိုတော့ကျွန်နစ်ချင်းအသင်းတော်ရက်ွက်တိုင်းမှာရှိတော့အဲ့ဒီရက်ွက်ဒီမှာကျွန်တော်တို့ဆုတောင်းအပွဲဒီ Assurance of salvation Hallelujah. So, ဒီနေ့မှာဒါမှမဟုတ်ရှင်ဒီညမှာကျွန်တော်အသက်ဆုံးသွားလို့တေးတယ်ဆိုအေးကအမှန်ငါကောင်းကင်ဘုံရောက်မယ်ဆိုတော့စိတ်ချမှုတကယ်ရရလာအဲ့ဒါစစ်စစ်တင်တယ်အထူးသဖြင့်ယုံကြည်ပြီးသားလို့ကိုယ့်ကိုယ်ကိုသင်တဲ့လူတွေဒါစဉ်းစားတင်တာဖြစ်တယ်ဆိုတော့ကျွန်တော်ဘယ်လိုဖြစ်လဲဆိုကျွန်တော်ကြောက်တာကကျွန်တော်သင်တဲ့ဟိုးကျွန်တော်အိတ်ခါလေးဆိုစုတောင်းတဲ့ကလေးပေါ့မှာကိုတော့အေးကျွန်
ကောင်းဆုံးလုပ်တယ်ဒီဘက်ကြတော့ကိုယ်အားနဲ့ချက်ကိုသိတယ်ဆိုတော့ချင်းခွင်းမှာချိန်လိုက်လို့ရှင်ဘယ်ဘက်ကများပို့ပြီးတော့ဒီစောင်းသွားမလဲဆိုတာကျွန်တော်မသိချာတော့အဲ့ဒါကြောင့်ကိုကကောင်းကင်ဘုံရောက်မရောက်ကယ်တင်ခြင်းရမရမသိချာတော့တယ်အသက်တာရှိရင်လည်းအဲ့ဒီဟိုတညမှာကောင်ဆယ်လင်းကော့စ်မှာကျွန်တော်ကယ်တင်ခြင်းစိတ်ချမှုရတယ်ယေရှုဒီကျွန်တော်ရဲ့ကယ်တင်ခြင်းဖြစ်တယ်ဆိ
ဒီလူငယ်တွေကနောက်ဆုံးကြတော့ခရုစိတ်တွေလုပ်တယ်လူတွေပြောင်းလဲလာတယ်အထူးသဖြင့်လူငယ်တွေနော်ဟိုခက်တော့ဆိုရင်ကျွန်တော်တို့လမ်းတရဲခေါ်တယ်ပေါ့အခုလမ်းတရဲတုံတိတ်မတုံးဘူးဟုတ်ပြီဆိုတော့အဲ့ဒီတချို့တော်တော်ပြက်စီးတဲ့ဒီလမ်းတရဲလူငယ်လေးတွေအရက်တောက်ကြတယ်ဝင်းစေဝတ်တခြားတော့တိတ်မရှိသေးဘူးပေါ့အဲ့ဒီတော့ဆိုတော့ရက်တောက်ကြတယ်ပြီးတော့အချင်းချင်းရံဖြစ်တော့နော်ဟို အသက်ဆုံးရှုံးသွားတဲ့ကိစ္စတွေရှိတော့ဟိုမြို့ပေါ်လူတော်တော်များများဒီမတန်မတ်စိတ်မကောင်းဖြစ်ချင်တယ်နော်နောက်ပြီးတော့လူတွေကအဲ့ဒီသူတို့တောင်းကျမ်းနေတဲ့ခါကျတော့ညမှာဒါပဲရှင်နေမှာဒီလူတွေလမ်းလျှောက်တာကိုတွေ့လို့ရှင်ဘေးကိုဖြစ်ဟိုကျွန်တော်တို့ရှောင်ပေးရတယ်တို့တို့ကြောက်စရာကောင်းတဲ့လူငယ်လေးတွေပေါ့နော်ဒါပေမဲ့ကျေးဇူးတော်ပဲအဲ့ဒီခရစ်စိတ်လုပ်တဲ့ခါသူတို့ပြောင်းလဲကြ
lode, Reverend Gonang Pite, a good to those anymore, America, Makayipu need, Humale, Tina Pucha, the Yahore, no? Do a young sure. Oh, a yam of thousand to the case, the walk on that loop, the pupil in any day. I mean, a yam thousand to the Madame Chelsea account at Lupilla. Elo Piale Moody Pilla, no? Chino Piochina Balesuro, Niko Monomaru, Chino Crean Lucia. Tameku a tema in Shima, Petule, no? Mate cha chow. Then he be always soon. Chuno the gay, Shama the gay, getting in six yamu yaya lasura, Mate cha, pinny cha. Elo pinny de cacharo, no? Six yamu machido bubo. Tame chan sap yore, Taro yaro to the Tara a day. Yan, no? Taro ye shukrita go yonji de suin, Tara a day yare. ကောင်းပြီတကယ်ချင်းမင်းကယေရှုယုံသလားဟုတ်ကဲ့ယုံပါတယ်ဒါဆိုရင်ထာဝရအသက်ရတယ်လို့ပြောတယ်မင်းမှာထာဝရအသက်ရလားဆိုဒါတော့ဗျာဖြီးလို့မရဘူးအဲ့ဒါပါကြောက်လဲတကယ်ယုံကြည်ကူးစားခြင်းစိတ်ချမှုမရှိတဲ့အခါကျွန်တော်တို့အဲ့လိုဖြစ်တတ်တယ်နော်ဖခင်ရဲ့အလိုတော်ပါလဲကျမ်းစာရဲ့အလိုတော်ပါလဲကျွန်တော်တို့ဒီယေရှုရဲ့ကယ်တင်ခြင်းစိတ်ချမှုရဖို့ဖြစ်တယ်ဆိုတော့အဲ့လိုကျွန်တော
ကျွန်တော်မိပါဒီပြောင်းလဲလာတယ်သူတို့ဟိုးကတဲ့ခရိယန်နေနော်ဒါပေမဲ့စိတ်ချမှုအဲ့လိုဖြစ်သွားတယ်အဲ့လိုဖြစ်လာပြီးတော့ပြောင်းလဲမှုအခြေအကျဖြစ်လာတယ်ဆိုတော့အဲ့ဒါကတထောင်900ခုနှစ်တုန်းလေး၅၆ခုရှစ်လောက်ပေါ့နော်ဒါကျွန်တော်တို့ရဲ့ဒီမြို့နယ်တိရိမြို့နယ်ရဲ့ခရိယန်တမိုင်းမှာဆိုရင်ဟိုဟိုးကတဲ့ဟိုတုန်းကအကြောင်းပြောတာပေါ့ ခရိယန်အတင်းတော့ပထမဆုံးနှစ်ချင်းတင်းတော့ရောက်တာကတထောင်900တစ်ဆယ်ခုနှစ်ကျွန်တော်မမဟုတ်ဆိုနိုဗ ెంబ ာလချင်းတယ်အဲ့ဒီမှာဟိုတာသနာပြုဆရာခုပ်က
to attend or sati on the pit and nichi and no. Eddie now by my old amu pitabo. The gay no tamu art, the conasetto, lavani sad of pit. Elubo, elubi ale moody pit. Now, Judia Ache no tamu, winning no tamu of pit. Send it, Jojo, ma, Payaya, winning the Lucia to Araka, no tamu pit. Edda. Oh, နင်းနေဆိုရင်1980ခုနှစ်ဖြစ်တယ်ကျွန်တော်တို့အများစုသိမှာပါ1980ရှစ်ဆယ်ရှစ်ဆိုရင်အရည်အချင်းเนาะအစိုးရပြောင်းလဲဆိုရှယ်လစ်အစိုးရပြုတ်သွားပြီးတော့နဝတာခေရောက်လာတယ်နှစ်ဖြစ်တယ်เนาะအရည်အချင်းဖြစ်တယ်အဲ့ဒီအချိန်မှာဖရဟိုစက်ကတဲ့လူငယ်လေးတယောက်ကိုတုံးတယ် ตุนาเมกาเสียกามหาวโลกเขาเลยไอ้นี่ตัวเสียตัวมาขอดีไอ้นี่กามหาวสุดแล้วลุงเนี่ยเลี้ยตัวอภัยเนาะชนเราดูที่ที่มีอยู่ปอลาจ่าเลยไอ้นี่ตัวส่วนตั้งแต่งานลูกบอกชนเราชิมปีเนี่ยมาส่วนเลยโอ้แต่ชาบิวเนี่ยดีมาโอ้สันดาปยาดีสิเนี่ยจ่าไปทำไมตุลาปีเดียวตุตัวไอ้นี่ชนเราดูมีอยู่ออกมาโอ้บุลุลีลูโอ้สาวจีจีสิไอ้นี่ว่าครูเซ่ลาลูกเนี่ย โอ้บาเลสเลงอินเดอะสปิริตบ่เนาะโอ้พี่แค่ได้เนกาเสียโอ้พี่โซนี่ตัวเอลโลเลตะคาเดโลลงชิลูดิเอลโลเลตั้วดะลูเอ้าหมิ้วบ่เสียกามะตะยาฮ้อยินเนี่ยเลกกูตะคาเดดิลูลงลงชิลูดิอ่ะแลจะเดเนาะโหชนเราทีเนี่ยพี่แค่ได้ครูเสดดีมาเสียตั้วก็เลยเปียวบูดะไอ้ตุ่ยจุบ่เอลโลจี้มาแล้วโนทะบ่ผิดล่ะเลยสรเอลโลโนทะบ่ดิผิดแหละหมิ้วก็เราเอริ ที่นี่မြို့မှာအဲ့လိုဖြစ်ခဲ့တယ်ကျွန်တော်အတွေ့အကြုံပေါ့ကျွန်တော်ကိုယ်တိုင်ပါဝင်တဲ့အတွေ့အကြုံညာကျွန်တော်ပြောတာဖြစ်တယ်ဟုတ်ပြီเนาะဆိုတော့အဲ့ဒီအားဖြင့်ကျွန်တော်ဘာဒီဒီနိုးထမှုနဲ့ပြောင်းလဲမှုအားဖြင့်ဘာဒီဖြစ်သွားလဲဆိုတာကျွန်တော်ခုထပ်ပြီးတော့ပြောချင်တယ်ပြောင်းလဲမှုတွေအများကြီးရှိတယ်သူတပြင်ခုနကျွန်တော်ပြောပါပြီပျက်စီးနေတဲ့လူငယ်တွေလုံးဝပြောင်းလဲပြီးတော
ဒီအဝင်ကြီးလေးဆိုတာယေရှုခရစ်တော်ရဲ့ကယ်တင်ခြင်းဖြစ်တယ်ဂျေဇုကယုနာတော်တက်တဲ့အပြင်ရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ယုံရမယ်ကိုးစားရမယ်လို့ပြောတဲ့အခါတချို့ ငါတို့ပြည့်ညက်တရားလိုက်ရှောက်မှရမယ်ဆိုတော့အကြည့်အကျဉ်းညင်းကုန်ကြတယ်ဆိုတော့ကျွန်တော်မြို့ဝတော်တိတ်တိတ်လေးပေါ့နော်ဟိုကျွန်တော်လာမကြီးတဝက်စုကိုဈေးသားနေနဲ့ပြည့်အာဈေးဒီမှာဆိုင်ရှင်နဲ့ဧည့်တယ်နဲ့ဟိုညင်းကြတယ်ဟို Saudi တချက်ပါလေကျန်းစာဒီကိုင်းပြီးတော့အငင်းခုန်ဖြစ်ကြတယ်တလန်းလောက်ကအဲ့ဒီဟိုအငင်းခုန်နဲ့ပဲပြည်နေနော်သူတို့ဆွေးနွေးကြတယ်ကဲတင်ချင်းဆွေးနွေးကြတယ်ခရီးသွားတဲ့လူကလည်းကားပေါ်မှာလည်းဆွေးနွေးပေါ့နော်ချီချင်းလျှောက်တဲ့လူကလည်းချီချင်းသွားရင်းနဲ့ဆွေးနွေးကြတယ်အဲ့လိုဖြစ်ကြတယ်တကယ်ကိုလို့ထမှုပြောင်းလဲမှုတွေဖြစ်လာတယ်အဲ့နောက်တစ်ချက်ကအဲ့ဒီအချိန်မတိုင်ခင်ကသမာကျန်းစာ
Okay, thank you, thank you. Who do you want? The chance of any niche Tana Joma, General Chenlo Yed chance of Amyaji Shide, La Wede Lumashida, Pong Dine, Pong Tabi, Elu Bono, O Chang Dukan, that chance of Pipe. A no Tabu Pilla, the Kaludia, chance of Beman, Wedja, Wedja, Luya Wedeka, Gong Dware. Now try print them a sheet of Kajado, a young Katwari. At a young general, the Chua India Peka, Jan Saudi, Ujade, who Myanmar Jan Saudi, you want a young Shadi, no? So the Elu, Shapa Moody, in a joned up sheet. So the Elu Pidare Kajado, Jan Saugu Ludia, Leila Jade. That young, no Tamu Suraga, who the ball of Jansa Padabo, Titi Chacha Pala, the Kating Jinsuda Belule, now Yojida, Mayela Subido. Piang le mu di pi la. Ada jiang chun lu. Di ni su sounds of revival su bi do. No ta mu atan bo no. Sounds ada gu. Taman do wutu akan je ni ange tika ni chun lu. Eri cha ada di pa. Ada di gu chun lu su lu ni da pi de. Da tu ye aju set di bo no. Nau ta ka chun lu pinya yin ne pat pe ne ne li piao chun de. Chun lu eri cha do wa su yin. Chin ya bu pi le su do.
ปัญญายีကိုလူတွေကစိတ်မဝင်စားတော့ဟိုတော့ဟိုပြင်ပကမ္ပဏီလုပ်ငန်းတွေပြင်ပလုပ်ငန်းတွေတိတ်မရှိတော့အစိုးရဝန်ထမ်းပဲလုပ်ရတယ်ဘွဲရပြီးပညာတတ်ပြီးဆိုရင်စေတန်းအောင်ပြီးဆိုရင်ဟိုအလုပ်ရှောက်အစိုးရဌာနတွေမှာအဲ့လိုလုပ်ကြတယ်ဒါပေမဲ့ဖြစ်လာတော့ဘယ်လိုဖြစ်လာလဲဆိုတော့အစိုးရဝန်ထမ်းတွေတက်ကိုဒီအယောင်ဝယ်လေးပေါ့နော်ဟိုအိန္ဒိယဘက်သွားပြီးတော့ပစ္စည်းသွား
ปัญญายีก็ตัวเราสิ่งมุ่งสาระอ่าสิบวัยไปแต่สุยาลุลุงดาบาลเลสุบิโรสิบวัยตัวเจ้าเด็กก็เจ้าสิบวัยเด็กตอนนี้ตลาดเพี้ยนดอกเนเนลีปูสิ่งปีลาเด็กตบอโรชีแต่ไม่ปัญญายีไปว่าอย่างที่ใครตัวเลยโอ้ลุงเอเดียปัญญายีสิ่งมุ่งสาระแต่ไม่ดีโน้ตบุพเพลาเด็กก็ลูเรียโอ้พยาธิยาโกอย่างที่เจนลาเด็กก็จังสารีลาบุจังสารจังเตบุพเพลา เอลูพี่ลาเรก้าแต่โอ้มันเนี่ยโอ้จุนโรอินเดียนยูโกเรียแต่ยาวก็เฮ้ยงาโรก็เอาชีวิตเลยโอ้ครีมยามยาก็เอริจันซาจาวนี่ตัวเตจ่าเรลูกเบลเลยโอ้แต่เช้าก็เชิงกาชีเมกันยังอาชีเมอเมียเป็นเชนเนี่ยนี่ดอกเชนเนี่ยยาจีอินเดียเป็นตัวปีดอกตมาจันซาตัวลีลาเรพี่เต๋อโอ้มาแต่เช้าเลยเอลูพี่ลาเรก้าฮ่างาโรที่ปีนี้กองกองก็ยูมาใส่เบจันซาจาว แต่แม่สุดาแบบพี่นายเราสูบิโรตัวเจ้าเลยตัวเจ้าเลยเนาะเอริยานี่จุนโรโอ้เบลูพี่โอมันเลยจังซาโอ้ดับบ้าปิญญาเลยล่ะเด็กลุงเอริยามีอาชีพเต็มเลยน้าเอรินูท้ามุมาพี่เก่งก็สูงจุนโรนิเชียเต็มเราสุดาดีปัสสาวะเมลัวเนาะโอ้เส้นเส้นเย่เนี่ยข้ากูกลืนเนี่ยนี่ยาเลยสุดาลูเรียเลยสิ่งมุ่งสาวแต่แม่นูท้ามุพี่ลาเด็กก็ ลุงเอเดียพี่เอาเลยล่ะเด็กก็อ่างาแต่ตีขันเราไม่งาแต่ยาวเขาไม่สูบิโรตัวเราสกัดลาบิโรดีบาดายเป็นสิ่งเหมือนสามอาญาเต็มเลยเนาะแต่จุ๊จุ๊เนี่ยคุณอาเปียวเลยดับบ้าปิญญาเลยล่ะเด็กสีบูเด็กเอ๊ะเป็นตัวมาลาสับปีระมุกเป็นคุณรู้ลาบิสุระเลยหัวเราไม่ใช่เด็กคุณรู้ติ๊กมันติ๊กนะเนาะสุระกูฮักกูตัวกูเสียกูกูโอ้ซีเซนปีระกูเสียกูคันปีระตัวเจ้าเลยยูฮารีทัวเจ้าเลยคุณรู้เอวุ่งเลยวิ่งอาเจ้าเลยเอลูพี่เด็
ตาลีโนทะมุอาภิอจุเสร็จเลยดาป่อลาเด้บ่เนาะดาจนเนาะเยอเมียอะจนเนาะวิงาดาผิดเด้นาวลูมุยีป่ายเนเนดิเปียวฉินเด้ลูมุยีจนเนาะไอ้ลูกแกตินฉินยะเด้อะคาซินโอบลูเปียวบ่แลดีอฉินๆโอฉินนาบุฉิเก็นบ่อะยันตะลาเด้โออะปิโอลูเปียวเกษะบ่ฮู้บ่เนาะโออฉินๆบ่เนาะโอฉิๆเก็นๆผิดลาเด้ ဆိုတော့ရောက်တဲ့နေရာတိုင်းမှာ၃-၄ရောက်ဆိုရင်ကျွန်တော်ထိုင်ပြီးတော့ခုခဲ့မှာလက်ဖက်ရည်ထိုင်ဟိုဆိုင်မှာထိုင်ပြီးတော့ဗောနော်ထွေရလေးပါပြောတဲ့ပုံစံမျိုးကျွန်တော်တို့တနေရာရှိတယ်ဆိုရင်အဲ့ဒီတခြားကိစ္စတွေပြောတာမဟုတ်တော့ဘူးเนาะဟိုလူငယ်ချစ်ရည်တွေမပြောတော့ဘူးဒီဖရာတရားပဲဆွေးနွေးတယ်ဟာရတကောင်ထိထိုင်ပြီးတော့အဲ့လိုပြောကြเนาะဆိုတော့ယင်းနေ့မှုတရားပို့ပြီးတော့ရှိလာ
ตะสุตะสีเนี่ยเลลาได้ฉิฉิฉิขึ้นเจนาสว่าเลลาพี่တော့မရှိစင်ရဲ့ตาတွေကိုပို့ပြီးတော့အစင်ပြည်တဲ့လူတွေကကိုညီထောက်มาတာရှိတယ်เนาะတမန်တော်ဝတ်ထွက်ခန်းကြီး၄၅၆ကျွန်တော်တို့ဖတ်လို့ရတယ်အဲ့လိုဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ကเนาะဒီနေ့ကျွန်တော်တို့အတင်းတော်တွေအတွက်ဒါအထူးလိုအပ်တာကဒီ โอ้กูก็รอนูทาเสบาสุเอลูบ่ลวยๆเนี่ยย่ะได้หาမျိုးမဟုတ်ဘူးสุตองบ่รู้เลยเนาะสุตองบ่รู้เลยมะเนี่ยอ่ะကျွန်တော်တို့ဒီမှာတရားဒေသနာဝင်ကားတဲ့ဆရာခိုင်စွန်းပေါ့เนาะဆရာခိုင်စွန်းတို့อ่ะခုอ่ะကျွန်တော်တို့ဟိုမှာဂိုင်းပေါင်းစုံสุตองပွဲလို့တာကြာပြီเนาะကြာပြီကျွန်တော်တို့ ICC ရဲ့အင်္ဂလိပ်အသင်းတော်ဆရာဗစ်တာဂေဘရယ်တို့တခြားနိုင်ငံလူတွေလည်းလာပြီးတော့ဟိုလဆင်လတိုင်းတနင်္လာနေ့လေတနာကြီးကျွန်တော်တို့ ICC အသင်းတော်မှာကျွန်တော်တို့အရောက်20ပတ်ဝန်းကျင်လောက်ပုံမှန်ဆူတောင်းတယ်အဲ့လိုပေါ့ဆူတောင်းခြင်းကမတမ်းမအရေးကြီးတယ်ဆူတောင်းမှာပဲဒီနိုးထမှုဖြစ်လာတာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်အဲ့လိုဝိညာဉ်တော်လှုပ်ရှားတဲ့အခါလူတွေပြောင်းလဲလာတယ်เ
คุณอาจจะเนาะเปล่าไล่บาบีโฮโรว่าปาสตาลูกว่าปาสตาอันยันเนี่ยเลยฉันรู้เอเรียบ่เนาะเอเรียที่ตั้งมาเดอันนี้โลเคชั่นที่อันยันที่ดีตั้งระอันเต็นดอร์ที่ชีพไปไหมอันนี้มาเสียไม่ใช่เนาะเท่าเลยมาเท่านั้นกูสักการ์เดลัวเลยไม่ใช่โซโรเสียตบารีอันเต็นดอร์ชาวปากคนอ่ะปาเซบาลาบ่โอ้ชิจินชาวบิดอตัวตอนนี้มาตะขาลาวร้องเนี่ยตัวลูกยาน ไอ้นูท่ามุกเป็นอะไรกับเปียงเล่เดือดเดียวคุณอ่ะเปียงเล่แต่สักการ์อะไรกับอามูดอสองเดียวปอลอะไรเนาะโซโรไอ้ปัทมานูท่ามุเยอตีอปุ่งกับอเมียจีสีเดชโนเล่ไอ้คอนวัดบอกเปียงเล่ตัวระดับพี่เดทีนี้ชโนโรฮูเป็นมาอตินดอดีนิเชงก็ชโนโรเอวิงกิลินิเชอตินดอดีจะเอจีอตินดอดีเย่ปาสตารีอเมียสุกับไอ้ปัทมานูท่ามุดงว่า เปียงเล่เดือดลุงเงี้ยดีทีนี้ภาษาลูกบีอัตจีบันต้องยากตัวบีนาคุณอ่ะเปียงเล่ชิสเซนเน่ชิคุณเนี่ยเสียกามหาอาเปียงคู่เสียกามหาก็มันเดลีมิวมาอีบาเล่ปาราดีตู้บุกอัตเต็นดอสูบีดอตุมันเลมิวมาเต็นดอตบ้าชีเดตัวเซเลปีดอพยาตุนดอกันเดเสียจีพีเดโซดอดีเสียกามหาอาเปียงพิลาเดนูท่ามูอาเปียงลุงเงี้ยมียาจีเปียงเล่ลาเดเอริเทมาตะชูตีกองตีมาบ้า จนเราจีเอ็มไอเกรซมิวสิกอินสติทูตคอร์เดที่อะคู่เกรซเจสุดอเอวินเกลีอัตเทนดอปาสตาโลเดเซเดวิซูมดูนอกจากนั้นเราหูที่ดิมเพตลาอัตเทนดอมาลุงเอปาสตาโลเดลูดิมียาจีบะอัตยาป่วยดิชีเอริลูดิอาที่เซคันด์เจเนอเรชันของสองดิพิลาเนาะแต่เจ้าจนผมยามาปีอัตเทนดอดิเยอนาคตเวนูทามุพิลาบิสุนพยายามตัวเซกัตตาเดลูดิมียาจีเซเลปโอลามาพิเตเนาะ เสร็จแล้วพอลามาพิเดพิเคเรนิดิเซมบาลาดูกับแฟรงลินกราแฮมกับดีมาครูสิลุกตัวเลยตัวพิเคดูว่าตัวพิยามยาจีลุกเดฟอร์ตี้เซเว่นแล้วนี่ซาลุกนะโซโรอัตเตจีบีโซโรตัวเลยเตะสิมไปเราตู้ตานี่อายุเดตู้ตาเนี่ยมายาดูน่าทัดมิวสติลูดีเดเอร่าเจ้าหนี้กูมองน้ำมาดูชนรุกอัตเทนดอรีเยลุอัชเชย์อภีกาวินยินดออาพิมพิเดเนาะ วิญญาณเราอาภิมพ์ผิดเดตันนี้พี่โอเมสุนโนธามุอาภิมพ์ผิดละไอ้ลูโนธามุผิดละเด็กค่ะโอ้ปัญญาอีลูมุยมาตัวเต็มบุษีเดน้าพยาตยามาเสียทัดนานละเดน้าปีดอสีบวายเลยโอ้อเมียจีเมียนเต็มปีตัวเลยไอ้ดิแค่ดูว่าจะโนพี่โอบาร์เดลูงเอเรียหูสีบวายเบสิกินซาเลยลูกเนาะทำไมดีโนธามุเนี่ยพี่เอาเลยมุผิดเด็กค่ะ ลูรีเย่หุ่นยนต์ตัวละเนาะถ้าจะโน่โอ้เป็นรูปย้อมเลยเซนซ่าจีเลยเซนซ่าจีโดโอ้ถ้าตะเคียนเขาเย่ลาลูกเนาะเซนซ่าจีโดบาพามีเลยสุดโอ้ดีตองอเมริกามาบอกดีบราซิลดูอาร์เจนตินาดูเนาะดีตองอเมริกามาชีเดนในงานดีมาเลยอาทุ่ดเป็นเต็กโก้เต็นูท่ามูดีจีจีมามาพิชิตเลยดีนูท่ามูดี เดี๋ยวทุกท่านบอกเนาะเสียนตาดีเปียงเลยเดี๋ยวอายุตั้มารีน้องมุ้ยเสวะชี้จุดนี้โอ้เปียสีนี่เลยเมงลีนี่เอลูที่โนธามุเปียงเลยล่ะเดี๋ยวตัวเต็นโอเดียเนาะยองจีตัวเดียตั้งแต่ขานเด็กตัวเราเปียงเลยล่ะเดี๋ยวเปียงเลยล่ะเดี๋ยวข้าสุบารุอภิเจียเชิงลูกอายุเต่าเดี๋ยวอารมณ์เลยมาลูกมีอาตั้งนายสูตุตาตมีดีพิวสุดเดี๋ยวตาตมีดีเลี้ยงเปียสีนี่เดี๋ยวแล้วไปอภิเปียงเลยล่ะเดี๋ยวข้าเปีย พยาธิยาเนี่ยนิลาเดตุมีตาสุกุกยูไซลาเดตุกังอโลโลลาเดค่ะมีตาสุเย่สีบัวยาเต็มลาเดเร่ถ้ากูปัญญาชินเดียตีมาเดเอรากูตุโรบลูบอกเลยส์ gospel uplift เนาะเอวังเกลีตยาบังตรีกองเย่เมียวตินปีจินลูกคนเนาะเอราชีเอราเจ้าหนี้กูมองนมาดูชนรุตั้งเปียตะเกสุตะเกกองเดตั้งในงานพิเดเนาะ ฉันรู้เบื่อเรื่องหูในงานที่ในงานเบื่อใจเดาบาดเดตุรุในงานกองบาดเดทำไมตัวเล่ชีลูชินดีฉันรู้พิเคเรนิกาเจสุดอาพิมพ์บอกอเมริกาในงานยาวเดฉันรู้อัตุรุพิมพ์บอกฉันรู้เออเช่าเลยรับบอกเนาะฉันรู้ชีไลด์บอกปัญญาเยอะดอกเบื่อมันในเนี่ยบอกเนาะสีบัวยี่เล่กองเนี่ยทำไมอากาศสูงนี่ยาฉันรู้เมียมาในงานเบื่อพิเดฮาเลลูยาเมียมาในงานจุเอว่าฉันตาเรนในงานพิเด ตะเกลูกจุนโรดูมีเอามีปอตยานซาดีช่วยว่าเดปัญญายีไปเนี่ยน้องก้าวเขาสนิทแต่จะลูกในเมื่อสุดผู้ในงานเดียจุนโรดูกูยังพี่เราอาเจียไม่ชินยาดีในงานมาชีเนาะ
အဲ့ဒါကြောင့်ဒီအေးဝင်ကြီးလေးတရားနဲ့ဆက်ဆိုင်တော့ဒီပြောင်းလဲမှုတွေနိုးထမှုတွေဖြစ်လာလို့ရှင်အခုအချိန်နေတဲ့ပို့ပြီးတော့အပလီပို့ပြီးတော့မြင့်တင်သွားမှာဖြစ်တယ်စီးပွားရေးเนาะအခုကအများကြီးရှိတယ်ပြဿနာပြဿနာရဲ့အဖျားလဲဒီဖျားပါပဲเนาะဒါကြောင့်အခုတိုင်းပြည်ခံစားတဲ့ပြဿနာတွေအများကြီးရှိတယ်ကျွန်တော်တို့သတင်းစာပတ်တော့စိတ်ပျက်စရာတလောအနော်လင်းပြကြသွားလို့เนาะမိသားစုဝင်တွေကြေတနာ
masih masai tu ye seni de keliri no mieliri semua ada ka. Matama jenaya de. Iku mau nama ro. Piatan a cenderu ku lolos setan prima. Miaji si de. Asoya tanai sungju saro pisian de. Tapi cenderu atendo dia balu yang de. Asoya de ku wepa biro hulu di lu siap biro mapio de. Sutau piang no. Cenderu tanai ngas. Oh nuta mu pi de sun lu lu alu piang le melu ro cenderu mapio ye. Tapi piang le de lu di miala lu sendi Jesus de wa. Luancong tua biro, di aci ni teh bu biro kau ni aci ni, pih lah nang deh, no? Dah tanya ngan di mana, apa pih dia dah si deh. Saya tuang ale macam kena biro deh, who wills ya piang le mudi biro deh, no? Dah wills pakai bujono lu, area ada ngai bi macam lu cinta orang le tu ikan sari apa lu, jono di ni wingat tua apa pih deh. Era jauh, kusung tado mesuin, jono lu insin ka, ku mafiau. Ngaku ngai ini malu benar. Yesus Kristus aku katakan siapa tak kini nih lekan yunci biro kuro cina atata cema atata usuba subido hu cutuare hu ajin lupa no hu kau cutuare bisu di belajar macam ni dah cakap kau ni anda pun yang ni dah cakap amian subo cina lu payah tu yang ni biro Yesus lemakan dah anda si de na hu kau dia pusu de luri ne win lama kita dah cakap Yesus ku lekan me Yesus ku insin lokai me, tanshin do, winyin do ku kopi me, winyin do ya usumu ne cunu lo, tanshin desu in, ku ya mita su, ku ya tata piang le me, ku ya mita su tema piang le mudi, pshin la me, no, cima do nuta mu ne, cunu tanya ngah kau cik ya tuama pshin de tu jau, cunu lo insin, tanshin do, winyin do ku insin ani ne, lekai ya, mat tanshin do, winyin ga, ni ayu desu jau siya. ถ้าเจ้าตั้งเช่นเดียววิญญาณเราเพิกเข้ามาเดือดสุราก็ยิ่งชุกฤทธิ์เราก็แก่เต็มเสียแต่ตะเคียนนี่เนี่ยยงจีเล็กขนาดก็ตั้งเช่นเดียววิญญาณเราเว้นตัวเราพี่เด้อเนาะเอ็งเสียงพี่ตัวบีเอริตั้งเช่นเดียววิญญาณเราเนี่ยปีว่าบาสุไปแล้วเอเพ็งอาชิมาพิโอดลูกเจ้าวิญญาณเราปีว่าบิดาสั่งเลยแต่เช่นเดียสุยอเมียจีน้ามาพิตาพิลามะอายาดิอเมียจีสีเดตัวชูริยาพิโอเดตัวว่า พ่อข้าเช่นเดียวปู่สานอุบามาปู่ตีนี่บอกเนาะปู่ตีนี่เนี่ยเช่ามาตัดเดียวเปล่าเลยมุนูทามุสิเราดิลูดิลูพี่ยามดูดิเปล่าเลยยามแต่แม่แค่เดียวอาดะท้าวสุนทานัสสุอุเปล่าเลยเปล่าเลยเราเล็กขนาดแต่แม่เอรีเปล่าเลยมุนเนสสันเดียดิวิญญาณเราเสียสุเจซูรีลาลูกศิษย์ดานัสสุอัลลูยูเฮฟ the authority อะวิญญาณดอมาเบสีเนาะแต่ช่วยเจ้าดอกน้าเลยบุคเดนน้าเลยบุคเดจุนนรกเอาน้าเลยไม่รู้มาพิโอรู้บ่ทำไมเยจจีลาบาพิโอเลยตอนนี้เจ้าดอกเด็กกันได้รู้เปล่าชี้จีตูพยายามพูดอะไรเด็กแกงาตาชี้ชี้อะไรดอกอายุสุดเนี่ยยี่จีลูตีอารมณ์ของบุญอายุสุดเช่ากันเนี่ยเช่าตัวเนี่ยอายุสุดพยายามไม่ได้เฮ้ยเยจจีลา ที่อายุเรียลูกยังพี่แม่ลูกมิ้นยงลาเลยชนรู้สึกแบบพี่นายไม่เลยกูรอยอมมีไหมทำไมชีจะจีลาพยายามโปรเฟสโมลูกตัวบลูพี่เลยกูรอที่เด็ดเลยเนาะชีจะจีลาตบหัวท่าติอายุจีเด็ดทีนี้ชนรู้ตบหัวมาเป้าน้ำมาเลยไหนเดออายาดีอัตินโดมาโอลูกเอริจาร์เดมาโอชูนิยามาพี่ลาลูกสิดามาเลยดามาเลย แต่ยาตัวมันเสียบานเนี่ยที่จะลีลาบ้าเนาะแต่แม้จันทร์สัตว์ที่จะพอพิจารณาได้แล้วเนี่ยรวยตัวเดียวสุดเราชนรู้เสียธรรมะเดียวต้องเต็มบุตรตาวันสีเดอรีไปเนาะสีเดเนาะดาลีทายาแต่แม้ชนรู้เย่ที่โอโลจีอายะเล็บมาขานในโลกดาณสุอโลบาโลสุไปเนาะตัวโลกดาเนาะมาในเดลุเนาะมาในเดอันเดียจีเดเนาะแต่ชื่อเรียบเอาเลยงานรู้เล็กขนาดเดียงานรู้เยี่ยงจีเจ็กกะโอ้ขนาดว่าโอ้
ကမန်တော်ဒီခက်တော့ယုံကြည်တဲ့ဒါယုံကြည်ချက်အမှန်ဖြစ်တယ်တဲ့ဟေးပြမင်းတို့ဘယ်မှန်တယ်ဆိုလူအလုံးမာပြီဗောဒါလည်းကြောက်စရာနော်ငါဘယ်မှန်တယ်မင်းတို့မာတယ်ဆိုဒါအန္တရာယ်ရှိတယ်နော်ဒါကြောင့်နိုးထမွားတော့ပြဿနာတချို့တော့ရှိတယ်နော်ကျွန်တော်တို့အဲ့ဒီခက်တော့ဆိုရင်အိုးအချင်းချင်းအကွဲအပြဲတွေဖြစ်တယ်ကျွန်တော်တို့မိသားစုကျွန်တော်တို့ဆွေမျိုးတိုင်းဝိုင်းဆိုရင်ကျွန်တော်အဖေ
ဒီနေ့ကျွန်တော်တို့ကိုယ်တော်ဒီနေ့အစဉ်ပြေးသွားပြီတကယ်ဆိုရင်အခုနိုးထတာလေးကျွန်တော်ပြောမယ် assemblies of god ဆိုတဲ့ ag ထက်တော်နှစ်ချင်းတရားပို့ပြီးတော့နိုးထတယ်ဟာလေလုယာဟာလေလုယာဒါကြောင့်ငါတို့နှစ်ချင်းနဲ့မဆိုင်ဘူးလို့တွားမပြောနဲ့နှစ်ချင်းအသင်းတော်အတွက်ဖြစ်တယ် anglican အသင်းတော်အတွက်ဖြစ်တယ် roman catholic အသင်းတော်အတွက်ဖြစ်တယ်ဒါ ag ရဲ့မူပိုင်မဟုတ်ဘူးအေဂျီယာမပိုင်ဘူးဖျားပဲပိုင်တယ်ဟာလေလုယာအဲ့ဒီအတွက်ကြောင့်အင်ရှင်ကဘယ်လိုလဲဝိညာဉ်တော်အင်ရှင် ဝိညာဉ်တော်တာအင်ရှင်လုပ်တယ်ဆိုရင်ပြောင်းလဲမှုတွေဆက်ဖြစ်သွားမယ်လို့ပြောချင်တယ်အရောက်တိုင်းဖရာသခင်ကောင်းချီးပေးပါစေဟုတ်ပြီအားလုံးကျေးဇူးတင်တယ်ဆိုတော့ခဏလေးအားလုံးမတက်ထားပြီးတော့ဆက်ကဆုတောင်းရအောင်နော်ဆက်ကဆုတောင်းရအောင်ကျွန်တော်ထင်တယ်အသင်းတော်တည်တရားလာကြတယ်နော်ဒါအသင်းတော်အတွက်လည်းယူကြည့်တယ်နိုင်ငံတော်အတွက်လည်းယူကြည့်တယ်ပထမဆုံးတော့ကိုယ်အသက်တာမှာနံပါတ် 1 ကယ်တင်တဲ့ဒါယုံကြည်စွာယုံကြည်လက်ခံဖို့ဒါပဲဖြစ်တယ်နော်ဒါနံပါတ် 1 နော်ကိုယ်ကယ်တင်ခြင်းမရသေးဘူးဆိုရင်ယေရှုဒီနေ့လက်ခံတယ်ဆိုပြီးတော့ဆက်ကပ်ရအောင်ဘာနဲ့ဝိညာဉ်တော်ကင်းဝတ်ပါယူဝိညာဉ်တော်အုပ်ဆိုးပါဆိုပြီးတော့ကိုယ်အသက်တာကိုဆက်ကပ်ပြီးတော့အနံ့ကြရအောင်နော်အားလုံးအတန်လွင့်ပြီးတော့ဆုတောင်းဆက်ကပ်ကြပါစို့ ဟာလေလုယာဟာလေလုယာဟာလေလုယာယေရှုဖရာယေရှုသင်တယ်ဒီနေ့ဝင်းကားသွားတဲ့ဒီနှုတ်ကပတ်တော်တရားအတွက်ယေရှုသင်တယ်ဒီနေ့တွင်ကျွန်တော်ကျွန်မတို့အယောက်တိုင်းရဲ့နှလုံးသားထဲတွင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်အသက်တခင်နေနဲ့ယုံကြည်လက်ခံမှုစိတ်ချမှုမရှိသေးတော့ညီကူမောင်နှမမယားရဲ့နှလုံးသားထဲတွင်ဝိညာဉ်တော်တုတ်ထီလေ ဟိုကယ်တင်ခြင်းစိတ်ချမှုရရှိနိုင်ဖို့ရန်ကိုတော်မဆာတနာတော်မူပါဒီနေ့တရားဒီပြန်သွားတဲ့အခါကျွန်တော်ဒီကျမဒီကယ်တင်ခြင်းရပြီထာဝရတည်းရပြီဆိုပြီးတော့တတ်သိခါနိုင်တော်သူများဖြစ်ဖို့ရန်ယေရှုနာမ၌ကောင်းချီးပေးပါ၏သူတို့အတွက်ဆုတောင်းပါ၏ဒါမကတေးပဲကျွန်တော်တို့ရဲ့အသက်တာတွင်ကျွန်တော်ကျမတို့ဒီအင်ရှင်မဟုတ်ဘဲနဲ့စစ်မှန်သောအင်ရှင်ဖြစ်တော့ကိုတော်ဖရာတာလေးအင်ရှင်အနေနဲ
ဒီနေ့ကျွန်တော်တို့ဘုရားရှင်ရဲ့အသက်တာပြောင်းလဲနိုင်ပါ၏ ဖြစ်ပေါ်ရန်ကိုယ်တော်မြတ်တဏ္ဍာရီလုံးမရှိတော့အသင်းတော်အတီးတီးကိုနိုးထခြင်းဖွင့်ပေးပါဝိညာဉ်တော်ဖရာကျွန်တော်ကျမတို့ဒီမိမိအသင်းကျဒေါက်ထရင်ကိုမချစ်တော့ဘဲနဲ့ဝိညာဉ်တော်လှုပ်ရှားဖို့ကိုကြံစာနဲ့အညီလက်ခံယုံကြည်ပြီးရှောက်လန်းခြင်းအပြင်ကြီးပါတော့နိုးထမှုတွင်ယုံကြည်သူတိုင်းအသင်းတော်တိုင်းဆက်လက်ပါဝင်နိုင်ဖို့ရန်ကောင်းချီးပေးသနာတော်မူပါဂျေဇုတင်တယ်ကိုတော်ကောင်း
Yeshu Christ do I nama do mian nai sekalie su tong jabadi apa